ပျောက်သောလမ်းမှာစမ်းတဝါမဖြစ်ချင်အမ်မော်ရီမူပြောင်းမရမယ်။မန်ချက်လက်ချက်အဖြစ်ကပျောက်သောလမ်းမှာစမ်းတဝါဖြစ်နေတယ်လို့ပဲဆိုလိုက်ချင်ပါတယ်။ဗီလာကိုရှုံးနေခဲ့တဲ့ပရီးမီးယားလိပွဲစဉ်မှာအသင်းရဲ့အားထားရတဲ့ကွင်းလယ်ကစားမဘရူနိုဖာနန်ဒက်ဟာပေါင်ချန်ကျော်သားတင်အားကြောင့်ပရာဝိုင်းပြီးမှာပဲမာတီနက်နဲ့လူစားလဲခံလိုက်ရပြီးတော့အခုဆိုရင်ဆေးဆေးချက်အဖြစ်တွေရောက်ပေါ်တူဂီကွင်းလယ်ကစားသမားဟာတလာဝင်းကျင်နားရတာမှာဖြစ်ပါတယ်။ဘရူနိုမရှိတဲ့အချိန်လက်ရှိယူနိုက်တက်ကွင်းလယ်ကိုကြည့်လိုက်မယ်ဆိုရင်ကတ်စမဲတို့ကလည်းတည့်ရွယ်ရပွဲကျင်ပြေကစားပုံဖြစ်နိုင်တယ်လို့မိုင်နုကလည်းတင်အားများတဲ့လူသားဖြစ်နေခဲ့တဲ့ပြင်အမ်ဘော်ရင်ရဲ့အကြောင်းတို့ချင်းကိုပါခံထားရတာဖြစ်ပါတယ်။ဘူကာဂျီကတော့ United ပရိသတ်တွေကအစားဘူကောင်လို့သတ်မှတ်ထားကြပြီးသူပါဝင်ပွဲထွက်ကစားခဲ့တဲ့6ပွဲမှာ United တို့နိုင်ပွဲတစ်ပွဲမှမရထားတာဖြစ်ပါတယ်။ဒီလိုချိန်မှာ United နေပြအမ်ဘော်ရီအနေနဲ့ဘရူနိုမရှိတဲ့တလတာကာလာကိုဘယ်လိုများဖြတ်သန်းသွားမလဲဆိုတာကပရိသတ်တိုင်းစိတ်ဝင်စားဖို့ကောင်းနေကြတာဖြစ်ပါတယ်။ဒါအပြင်ကန်ဆိုးမအသွားရမိုးလိုက်လို့ရွာတယ်ပဲပြောရမလား။ United ဟာအမ်ဘူမိုအာမက်နဲ့မာဇာရီတို့ကိုလည်းအာဖရိကဖလားပြိုင်ပွဲအကြောင်းလက်လွတ်ထားရပြီးနောက်တန်းကဂျီလင်းနဲ့မကွာတို့ကလည်းဒဏ်ရာကြောင့်အနားယူနေကြတာဖြစ်ပါတယ်။ဒါကြောင့်အမော်ရီရဲ့လူစင်းမှာအားနည်းချက်အတော်လေးကိုရှိသွားခဲ့ပြီးပေါ်တူဂီလူမျိုးနည်းပြအနေနဲ့အပြောင်းလဲတစ်ခုကိုတေချာပေါက်ပြုလို့ရတော့မယ့်အခြေအနေတွေဖြစ်နေပါတယ်။လက်ရှိချိန်မှာအမော်ရီအတွက်အသင်းတော်ဆုံးနီလန်က2ခုရှိပြီးတစ်ခုကတော့ကစားကွက်အပြောင်းလဲလုပ်တာဖြစ်ပြီးနောက်တစ်ခုကတော့လူငယ်ကစားသမားတွေကိုအနေအပေးတာပဲဖြစ်ပါတယ်။ United အနေနဲ့လာမယ့်ဘက်ဒီမှာနျူကာဆယ်ဘူးတို့ကိုအိမ်ဝင်းအိုးထရက်ဖို့မှာဇာတ်တိုက်အခန့်ကစားသွားရမှာဖြစ်ပြီးအဲဒီပွဲစဉ်တွေပြီးရင်တော့တန်တန်အသင်းတွေဖြစ်ကြတဲ့လီယူနိုက်တက်နဲ့ဘန်လီအသင်းတို့ကိုဝေးကွင်းမှာတွားရောက်ရင်ဆိုင်ရမှာဖြစ်ပါတယ်။ဒါကြောင့်ပွဲစဉ်ဆရာအရတော့ United အတွက်အနေငယ်ပွဲချောင်တယ်လို့တော့ပြောရပါမယ်။အမ်မော်ရီနဲ့သူ့ရဲ့3လေးနှစ်ကစားကွက်ကိုပဲဆက်လက်ကင်ဆွဲနေမယ်ဆိုရင်တော့လူငယ်ကစားမလေးဖလက်ချာကိုထည့်သွင်းအသုံးပြုသင့်တယ်လို့မိုင်နူးနဲ့ဖလက်ချာအတွဲကိုတင်ချစောင့်ကြည့်အချိန်ပေးတဲ့ကာလာလေးဖြစ်ပါတယ်။တိုက်စစ်ပိုင်းကတော့ရှက်ကိုကုညာမေဆွန်မောက်တို့ပြင်ဇက်စီလည်းရှိနေတဲ့ကြောင့်လောလောဆယ်အနေထားရလုံလောက်တယ်လို့ပြောမှာဖြစ်ပါတယ်။တကယ်လို့အမ်မော်ရီနဲ့လူငယ်တွေကိုသုံးမပြုချင်ဘူးဆိုရင်တော့ကစားကွက်အပြောင်းလုပ်လို့ရပါတယ်။ United အမြဲတမ်းကစားနေကြကစားကွက်ဖြစ်တဲ့၄နှစ်3နှစ်ကစားကွက်ကိုကောင်းကောင်းကြီးအသုံးပြုနိုင်မှာဖြစ်ပါတယ်။ဒီကစားကွက်လက်ရှိအချိန်မှာအမ်မော်ရီအတွက်ကောလက်ရှိ United မှာရှိနေတဲ့ကစားမတွေအတွက်ပါအသင်းတော်ဆုံးလို့ပြောနိုင်ပါတယ်။၄နှစ်3နှစ်ကစားကွက်မှာဆိုရင်နောက်တန်းမှာဒါတော့မာတီနဲ့ယူရိုနဲ့ဒိုဂိုတို့ကိုခင်းချင်းကကွင်းလန်တက်ပဲပိုက်ပေါ်မှာတော့ကက်စမဲတို့နဲ့ဥကာတီကက်စမဲတို့နဲ့မိုင်နူဒါမှမဟုတ်ဥကာတီနဲ့မိုင်နူအစားရှိသဖြင့်အသုံးဆွဲလို့ရနိုင်ပါတယ်။မေဆင်မောင်ဇက်စီနဲ့ကူညာတို့ကတော့တိုက်စစ်နောက်ချန်နေရာတွေမှာလိုတလိုသုံးပြနိုင်ပြီးရှက်ကိုကိုထောင်တိုက်စစ်နေရာတင်ကစားသွားနိုင်တာဖြစ်ပါတယ်။အမော်ရင်တွက်ကသူ့အတွက်အဖေတွေရှိထားပြီးသားပြောထားခဲ့တဲ့အတွက်လာမယ့်ဇန်နဝါရီပြောင်းရွှေ့မှာလူခတ်ခေါ်သွားမလားဆိုတာကလည်းစောင့်ကြည့်ရမှာဖြစ်ပါတယ်။ဘာပဲဖြစ်ဖြစ် United အနေနဲ့ဒီခက်ခဲကာလကိုကြော်ဖြတ်နိုင်ဖို့ကမဖြစ်ဖြစ်တဲ့လူစင်းနဲ့ရှေ့ဆက်သွားရမှာဖြစ်ပါတယ်။လာမယ့်ပွဲစဉ်တွေက United အသင်းအတွက်ရမှတ်ရဖို့အတွက်လွယ်တဲ့ပွဲစဉ်တွေဖြစ်ပြီးဒီပွဲစဉ်တွေပြီးမှရင်ဆိုင်ရမယ့် Man City နဲ့ Arsenal ပွဲစဉ်တို့နဲ့မတိုင်ခင်မှာ United အနေနဲ့လာမယ့်ပွဲစဉ်လေးပွဲကိုအနိုင်ရလဲရရှိအောင်စွမ်းဆောင်သွားဖို့ကအရေးကြီးနေတာဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ဒုက္ခဆိုတာဘောင်းတင်းနဲ့လာတယ်ဆိုလိုမျိုးအမ်ဘော်ရီတယောက်ဒီကက်ဆိုးကြီးကိုလာကြော်ဖြတ်နိုင်ခဲ့ရင်တော့ပန်းခင်းတဲ့လမ်းတွေကိုမြင်တွေ့သွားရပွဲရှိတယ်လို့ပဲပြောလိုက်ချင်ပါတယ်။အမ်ဘော်ရီတယောက်ဒီကာလာဆိုးကြီးကိုကြော်ဖြတ်သွားနိုင်မလားဘရူနိုမရှိတဲ့အခါမှာပျောက်သွားလန်းဆန်းဘောင်းဖြစ်အောင်အမ်ဘော်ရီတယောက်စွမ်းဆောင်ပြသွားနိုင်မလားဆိုတာကတော့ကျွန်တော်တို့ဆက်လက်စောင့်ကြည့်သွားရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာဗီဒီယိုလေးကတော့ပါပဲနောက်နေ့မှာလည်းအားကစားနဲ့ပတ်သက်တဲ့သတင်းချားတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ page ကို like and follow လုပ်ပြီးဒီဗီဒီယိုလေးကိုလည်း share ပေးကြပါဦးလို့ပြောရင်းနဲ့ညီကုန်းချိုလိုက်ရပါတယ်ခင်ဗျာ